တော်နေဖြစ်အခုလိုဆောင်ရည်နေခြင်းအားတော့ဒီ2020ပြည်နှစ်နိုဝင်ဘာလ8ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာလုံခြုံရေးရရွေးကောက်ကျင်းပနိုင်ခြင်းမရှိသေးတဲ့မြို့တွေမှာရွေးကောက်ပွဲကျင်းပနိုင်ရေးအတွက်ကိုဦးတည်ဆောင်ရည်နေခြင်းလည်းဖြစ်ပါတယ်ရွေးကောက်ပွဲကျင်းပခြင်းမကျင်းပခြင်းကိစ္စရဲ့ကြာတော့ဆက်ဆံရတာဝန်ရှိသူများရဲ့အဆုံးအဖြတ်ပဲဖြစ်ပါတယ်ဒီရွေးကောက်ပွဲများဆောင်ရွက်ပေးဖို့အတွက်ကိုယခုရောက်ရှိနေတဲ့ NLD ပါတီဝင်3ဦးပြန်လည်လွှတ်မြောက်ပေးဖို့လိုအပ်တယ်ဆိုတာကိုလည်းပါတီဝင်များကလည်းအောင်းဆိုနေကြတာအားလုံးလည်းပြည်ပြီးဖြစ်ပါလိမ့်မယ်ဒါလေးကိုလေးထားတံပိုးထားပြီးတက်မတော်အနေနဲ့ဆောင်ရွက်ပေးခဲ့တာလည်းဖြစ်ပါတယ်တက်မတော်ရဲ့အဓိကလိုလားချက်ကတော့လွတ်လပ်ပြီးတရားမျှတတဲ့ပါတီသုံးဒီမိုကရေစီအထွေထွေရေကောက်ပွဲဖြစ်ရမယ်စန္ဒမဲပေးပိုင်ခွင့်ရှိသူအားလုံးစန္ဒမဲပေးနိုင်ရေးစတဲ့ပြည်သူများရဲ့ဒီမိုကရေစီအခွင့်အရေးမဆုံးရှုံးစေရန်ကိုရည်ရွယ်တာပဲဖြစ်ပါတယ်အခုလိုရောက်ရှိလာတဲ့အချိန်မှာပဲကျွန်တော်တို့တက်မတော်ပါရဂူတွေဒီစစ်တပ်ဖွဲ့ဝင်တွေနဲ့ COVID-19 ပါဝင်ဂျန်နဲ့ထွေထွေရောဂါတွေကိုစစ်ဆေးချက်အရာအလုံးကျန်းမာရေးအခြေအနေပုံလုံးကောင်းမွန်လာပြရတဲ့အတွက်အထူးပဲဝမ်းသာကြောင်းလည်းကျွန်တော်ဒီနေ့ခါတဲ့ပြောကြားလိုပါတယ်ဒါပေမဲ့နောက်ထပ်လည်းပြောရရင်တော့ဒီလိုကျေးဇူးတင်မှုတွေကြားထဲမှာပဲနောက်တစ်ချိန်တစ်ခါမှာကျမတို့နိုင်ငံရေးရဲ့အသားအဆောင်တွေထပ်ပြီးတော့ကျမတို့လည်းမပေါ်ရအောင်အတွက်ကိုကျမတို့လက်ချီတောင်းဝင်ချိနေတဲ့အဖွဲ့အစည်းအားလုံးရဲ့ကောင်းဆောင်တွေအားလုံးကကျမတို့နောက်ထပ်လာမယ့်အနာဂတ်မှာငြိမ်ငြိမ်ချမ်းချမ်းနဲ့အေးချမ်းနဲ့ပါရတဲ့ဒီမြန်မာနိုင်ငံတော်ကြီးကိုကျမတို့ရဲ့နောက်ပိုင်းမျိုးဆက်တွေလက်ထက်ကိုအားလုံးကကျမတို့ပေးခဲ့ကြပါလို့ဒီနေရာမှာပြောကြရင်ဒီပုံထုတ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီကိနော်ဟောဟောဘောရောဆောက်ဖို့